ဒီနေ့တော့ဒီကောင်ကြောက်လေးကျွန်တော်အလုပ်လုပ်ဖို့လေးကျွန်တော်ပြောပြမယ်ပေါ့ကျွန်တော်ဘလို့အလုပ်လုပ်တဲ့စီအလုပ်တင်တော့အလုပ်တင်ဆွဲတဲ့နေရာမှာအလုပ်လုပ်တယ်ပေါ့နော်အလုပ်တင်ဆွဲတဲ့အပိုင်းမှာကျွန်တော်အလုပ်လုပ်တယ်ဆိုတော့ကျွန်တော်တို့ရှိဝေးတူပြောတာနဲ့ကျွန်တော်စောကြည့်မယ်ကျွန်တော်တို့ဒီမှာထည့်လိုက်မယ်ပေါ့နော်သူကြတော့ကျွန်တော်တို့ပုံစံနှမျိုးနဲ့အလုပ်လုပ်မှဖြစ်ပါတယ်ပေါ့နော်ဘယ်လိုပုံစံနှမျိုးနဲ့အလုပ်လုပ်မှလဲဆိုတော့ကျွန်တော်တို့စိုက်ချက်လို့ရတာဆိုတော့မရဘူးเนาะမရဘူးဆိုတော့ကျွန်တော်နှစ်ခုထည့်လိုက်မယ်နှစ်ခုထည့်လိုက်မယ်နောက်ပုံစံတစ်မျိုးဘယ်လိုလုပ်လဲဆိုရင်သူကဒီမှာ horizontal เนาะဒီဘယ်လိုပြောမလဲဟိုเนาะပထမတစ်ခုကအဝိုင်းလေးလဲတဲ့ပုံစံအလုပ်လုပ်တာရှိမယ်နောက်ပြီးတော့เนาะဒီတိုင်းသွားတဲ့ပုံစံမျိုးဘေးလိုက်သွားတဲ့ပုံစံမျိုးရှိမှာပေါ့နော်။နှစ်မျိုးအဲ့လိုပုံစံမျိုးနဲ့အလုပ်လုပ်မှာဖြစ်ပါတယ်ပေါ့နော်။ဟိုစက်ဝဲလုပ်တဲ့နေရာမှာလုပ်တည်ဆွဲတဲ့နေရာမှာပေါ့နော်။ကိုထည့်ချင်တဲ့ပုံထည့်လို့ရတယ်ပေါ့နော်။ဆိုတော့ဘလို့အလုပ်လုပ်မလဲဆိုတာကိုကျွန်တော်တစ်ချက်ပြပေးမှာနော်။ဘလော့အကြောင်းကြတော့ဘလော့အခုကဒီ level 1ကျတော့ဘလော့အကြောင်းမပြောပြသေးဘူး။ level 2ကျမှဘလော့ကြောင့်ပြောပါမယ်အခုကျတော့ဒီ software ထဲမှာပါတဲ့2အကြောင်းတွေပဲကျွန်တော်ရှင်းပြပေးမှာဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ထဲဝင်မယ်ပြီးတော့ကျွန်တော်တို့ကူပွန်နဲ့ဒီမှာကျွန်တော်တိုင်မှာကျွန်တော်ရှင်းလိုက်ပါနော်ရှိလိုက်မယ်ပြီးတက်ခုကျွန်တော်ရှိလိုက်မယ်ဒီကုပုနဲ့ကြော်ရောကုပုနဲ့ကြော်ရတော့နောက်ပိုင်းမှာကျွန်တော်ရှင်းပြပေးမယ်ပေါ့နော်အခုကျတော့ဒီprogram ဘာလဲဘယ်လိုအလုပ်လုပ်တယ်ဆိုတာကိုပဲကျွန်တော်ပြောပြပေးမယ်ပေါ့နော်ဘာလို့လဲဆိုတော့ရှုပ်သွားပါဆိုလို့သူ့ level နဲ့သူကျွန်တော်ရှင်းပြပေးသွားမယ်ဒီ level 1ကျတော့ဒီ 2တွေဘယ်လိုလုပ်အလုပ်လုပ်တယ်လဲဆိုတာကိုပဲကျွန်တော်ရှင်းပြပေးမယ်ပေါ့နော်ကျွန်တော်ရဲ့ဆိုတော့ကျွန်တော်ပြီးစာမျိုးတစ်ခုကျွန်တော်ခေါ်လိုက်ပြီပေါ့ဆိုတော့ကျွန်တော်သွားလိုက်မယ်ဒါဘယ်လိုလုပ်လဲဆိုရင်တော့ကျွန်တော်တို့ဘယ်လိုခိုင်းစီမလဲဆိုတော့3စက္ကန့်3စက္ကန့်တီးပေါ့နော်3စက္ကန့်တီးရင်ကျွန်တော်တို့ဒီ page 1တဲကိုကျွန်တော်တို့သွားပါဆိုပြီးတော့load in နော် software load in 3စက္ကန့်ဆွဲပြီးရင်ဒီ page 1တဲကိုကျွန်တော်တို့သွားမယ်ဆိုရဲသဘောမျိုးပေါ့နော်ကျွန်တော်လုပ်ထားတာအဲ့လိုသဘောမျိုးပါဆိုတော့ဒီ load in နော်ဒီကောင်အဝိုင်းလေတဲ့ချိန်ဒီကောင်ပြေးတဲ့ချိန်3စက္ကန့်ပြည့်ပေါ့နော်နောက်ထပ်စာမျက်နှာတစ်ခုကျွန်တော်တို့သွားမယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့လုပ်ထားတာဖြစ်တယ်ဆိုတော့ကျွန်တော်တို့စမ်းမယ်ပေါ့နော်တကယ်ဟုတ်ကျွန်တော်စမ်းပြပေးမယ်ဆိုတော့ကျွန်တော် open လေးနှိပ်လိုက်မယ်ဆိုတော့ဒီမှာ load ဆွဲနေပြီဒီမှာ okay 3စက္ကန့်ပြည့်တာနဲ့သူရောက်ပြီပေါ့နော်3စက္ကန့်ပြည့်တာနဲ့သူဒီတခြားစာမျက်နှာတစ်ခုကိုကျွန်တော်ရောက်နေပြီပေါ့နော် okay ကျွန်တော်တို့အခုဒီလိုမျိုးပေါ်လဲဆိုတော့အဆင်မပြေဘူးကျွန်တော်တို့ဘယ်နဲ့ဘက်ကီကျွန်တော်နှိပ်လိုက်တာနဲ့တခါတည်း software တရားထွက်အောင်ကျွန်တော်လောက်ရမှာဖြစ်တယ်ပေါ့နော် okay ဆိုတော့အဲ့လိုလုပ်မယ်ဆိုရင်တော့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ဒီစာမျက်နှာကိုကျွန်တော်
ပြီးဆုံးကြောင်းကျွန်တော်တို့ကြည့်နိုင်ရမှာပေါ့နော်ဆိုတော့နောက်ထပ်ကျွန်တော်တို့ဒီလုတ်တီဆွဲတဲ့ဘက်ကိုပြန်မသွားအောင်လို့နော်လုတ်သွားမယ်ဆိုတော့ကျွန်တော်ဒီအဝိုင်းလေးကိုကျွန်တော်ဖြုတ်ချလိုက်ပြီဒီကောင်လေးနဲ့ကျွန်တော်တို့ run ကြည့်မယ်ပေါ့နော်ဒီဗီဒီယိုလေးနည်းနည်းလေးရှိမယ်ပေါ့နော်ဒီချာလေးပြပေးတာမလို့ဟုတ်လားโอเคဒီဆိုတဲ့အပိုင်းကโอเคဒီကလုတ်တီမဆွဲဘူးဆိုတော့ကျွန်တော်တို့တစ်ချက်နေမယ်ကျွန်တော်ဒီလိုမျိုးလုတ်တီမဆွဲဘူးဆိုရင်ဒီမှာနော်ဒီကလေးကျွန်တော်နေမယ်ပြီးလုတ်တီမဆွဲရတဲ့ကြောင်ကဒီမှာ fault ဖြစ်နေလို့ပေါ့နော်ကျွန်တော်တို့ပိတ်မိနေလို့နော်ကျွန်တော်တို့ software ကိုကျွန်တော်ပိတ်ထားမိတဲ့အတွက်ကျွန်တော်တို့အလုံးမလုပ်တာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ true ဆိုတာလေးကိုကျွန်တော် select ပေးမယ်ဆိုတော့ကျွန်တော်တို့ true ဆိုတာကို select ပေးပြီး select လာကျွန်တော်နေမှာဒါဆိုရင်ကျွန်တော်တို့ဒီ loading ပေါ့နော်ဒီ loading ကကျွန်တော်တို့ပြေးမှာပေါ့နော်ဒီတိုင်းပြေးမှာပဲဖြစ်တယ်ဆိုတော့ပြန်စမ်းမယ် software ဆိုတာဒီလိုပဲကျွန်တော်တို့လှုပ်လိုက်စမ်းလိုက်ပဲเนาะဆိုတော့ကျွန်တော်တို့ချင်းနဲ့မှာ30စက္ကန့်လောက်လုပ်တည်ဆွဲလိုက်မယ်เนาะဒီချာလေးကြည့်ပါ open လိုက်နေပြီဒီမှာလုပ်တည်ဆွဲနေပြီတွေ့တယ်เนาะလုပ်တည်ဆွဲနေပြီ okay 30စက္ကန့်ကြာရင်တခြားစာမျက်နှာကိုရောက်သွားတယ်ခုနကကျွန်တော်တို့ finish activity ကျွန်တော်တို့ထည့်လိုက်တဲ့အခါမှာကျွန်တော်တို့ထွက်လိုက်တာနဲ့တခါတည်းစုံဝေးတဲ့ကကျွန်တော်တို့ပြန်ထွက်မှာဖြစ်တယ်ပေါ့เนาะokay ဆိုတော့ပြန်มาလေးဆိုတော့ဒီမှာနော်ဝင်လိုက်တယ်30စက္ကန့်ပြည့်တာနဲ့ကျွန်တော်တို့တခြားစာမျက်နှာကိုရောက်မယ် okay နော်ဒါကရှိပါရဲ့အလုပ်လုပ်ပေါ့ project bar ပေါ့နော် project bar အလုပ်လုပ်ပေါ့နော်သူကလုပ်တင်အဲ့လိုမျိုးနော် circuit အဝိုင်းပုံစံနဲ့လည်းသူကအလုပ်လုပ်တယ်ဒီလိုအလျားလိုက်အနေနဲ့လည်းသူကအလုပ်လုပ်တယ်ပေါ့နော် okay ဒီတော့ဒီနားလည်ကြမယ်လို့ထင်ပါတယ်ပေါ့နော် okay ဗီဒီယိုကရှိသွားတဲ့အတွက်အလုပ်တောင်းပါတယ် okay ဒီဗီဒီယိုကတော့ဒီလောက်ပဲเนาะ9မိနစ်တောင်10မိနစ်တောင်ရှိပြီပေါ့နော် okay နောက်ဗီဒီယိုဆက်ကြည့်ကြမယ်